အားလုံးပဲမင်္ဂလာပါဒီကနေ့မှာတော့မြန်မာနိုင်ငံကတိုက်ကျက်ဝါသနာရှင်များစုပေါင်း၍ဖွဲ့စည်းထားသည့်မြန်မာနိုင်ငံလုံးဆိုင်ရာရိုးရာတိုက်ကျက်ဝါသနာရှင်များအသင်းမှအောက်ဆီဂျင်အတွက်အလူငွေ730လှူဒန်းခဲ့တယ်လို့သိရှိရပါတယ်အခုလိုလှူဒန်းမှုကိုခိုင်နှင်းဝေရင်သွေးလေးများဂေဟာဆိုတဲ့ Facebook Page မှာခိုင်နှင်းဝေရင်ဝင်ရိတ်မြုံဂေဟာအတွက်မြန်မာနိုင်ငံလုံးဆိုင်ရာရိုးရာတိုက်ကျက်ဝါသနာရှင်များအသင်းမှအောက်ဆီဂျင်လှူဒန်းရန်အတွက်အလူငွေ730လှူဒန်း၍လက်ခံရရှိပါကြောင်းအလူရှင်တယောက်ချင်းစီတိုင်းကိုမတ်ခိုင်နှင်းဝေနှင့်အသင်းသူအသင်းသားများမှအထူးကျေးဇူးတင်ရှိပါကြောင်းရေးသားထားတာတွေ့ရပါတယ်မြန်မာတိုက်ကျက်ချက်သူဝါသနာရှင်များအားလုံးဝမ်းမြောက်ဝမ်းသာတာတို့အမောဒနာခေါ်ဆိုနိုင်ကြပါစေကြောင်းသတင်းကောင်းပါလိုက်ရပါတယ်ခင်ဗျာအားလုံးပဲကိုယ်စိတ်နှပြကျမ်းမာချမ်းသာ၍ယောဂဗျာများကင်းဝေးတိုင်ကြပါစေကြောင်းဆုတောင်းပေးလိုက်ရပါတယ်ခင်ဗျာ